ပရိသတ်တို့အားလုံးပဲမင်္ဂလာပါ Daily English in Burmese Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရရှင်ဒီကနေ့မှာတော့နေ့စဉ်ဘဝမှာအရန်အသုံးများတဲ့အင်္ဂလိပ်စကားပြောတွေအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီတော့အစီအစဉ်လေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို subscribe လေးပြုလုပ်ပေးခဲ့ပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်မှုဘေးနား notification ခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါအောင်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကဲဒါဆိုရင်တော့သင်ခန်းစာလေးကိုအခုပဲစလိုက်ရအောင်ပါ Have you seen my keys? ငါတော့ရီကိုနင်တွေ့လိုက်လား Have you seen my keys? Have you seen my keys? ငါတော့ရီကိုနင်တွေ့လိုက်လား No, I haven't seen them. မတွေ့ဘူးငါသူတို့ကိုမတွေ့လိုက်ဘူး I haven't seen them. No, I haven't seen them. မတွေ့ဘူးငါသူတို့ကိုမတွေ့လိုက်ဘူး Do you have a lot of money? နင်မှာပတ်စံအများကြီးရှိလား Do you have a lot of money? Do you have a lot of money? နင်မှာပတ်စံအများကြီးရှိလား I don't have very much money. ငါမှာပတ်စံသိမ့်မရှိဘူး I don't have very much money. I don't have very much money. ငါမှာပတ်စံသိမ့်မရှိဘူး He's rich. သူကချမ်းသာတယ် He's rich. He's rich. သူကချမ်းသာတယ် They're poor. သူတို့ကဆင်းရဲတယ် They're poor. They're poor. သူတို့ကဆင်းရဲတယ် He's an architect. သူကဘိသုကာပညာရှင်ပါ He's an architect. He's an architect. သူကဘိသုကာပညာရှင်ပါ She's very hardworking. သူမကအလုပ်ရမ်းကြိုးစားတယ် She's very hardworking. She's very hardworking. သူမကအလုပ်ရမ်းကြိုးစားတယ် This is fantastic. ဒါကအရန်ကောင်းတယ် This is fantastic. This is fantastic. ဒါကအရန်ကောင်းတယ် Is that good? အဲ့ဒါကောင်းလား Is that good? Is that good? အဲ့ဒါကောင်းလား I'm going to Japan in the near future. မဝေးတော့တဲ့အနာဂတ်မှာငါဂျပန်ကိုသွားမယ် I'm going to Japan in the near future. I'm going to Japan in the near future. မဝေးတော့တဲ့အနာဂတ်မှာငါဂျပန်ကိုသွားမယ် What time do you get off work? နေ့အလောက်ကဘယ်ချိန်ဆင်းတာလဲ What time do you get off work? What time do you get off work? နေ့အလောက်ကဘယ်ချိန်ဆင်းတာလဲ I get off after 7. 9 နာရီထိုးပြီးရင်ဆင်းတယ် I get off after 7. I get off after 7. 9 နာရီထိုးပြီးရင်ဆင်းတယ် Does it hurt? နာကျင်လား Does it hurt? Does it hurt? နာကျင်လား It hurts. နာကျင်တယ် It hurts. It hurts. နာကျင်တယ် Where does it hurt? ဘယ်နာကနာနေပါလဲ Where does it hurt? Where does it hurt? ဘယ်နာကနာနေပါလဲ It is necessary to have a plan. အစီအစဉ်ရှိဖို့လိုအပ်ပါတယ် It is necessary to have a plan.
It is necessary to have a plan. အစီအစဉ်ရှိဖို့လိုအပ်ပါတယ် It is important that you call your mom. နင့်အမေကိုခေါ်ဖို့အရေးကြီးတယ် It is important that you call your mom. It is important that you call your mom. နင့်အမေကိုခေါ်ဖို့အရေးကြီးတယ် There's no need to be mad. ယူနေဖို့မလိုပါဘူး There's no need to be mad. There's no need to be mad. ယူနေဖို့မလိုပါဘူး There's no need to be upset. ဝမ်းနည်းနေဖို့မလိုပါဘူး There's no need to be upset. There's no need to be upset. ဝမ်းနည်းနေဖို့မလိုပါဘူး Who do you work for? နင့်ဘသူအတွက်အလုပ်လုပ်တာလဲ Who do you work for? Who do you work for? နင့်ဘသူအတွက်အလုပ်လုပ်တာလဲ He is getting on my nerves. သူကငါအာယုံကိုဖန်ဆားနေတယ် He is getting on my nerves. He is getting on my nerves. သူကငါအာယုံကိုဖန်ဆားနေတယ် You live in Canada, don't you? နင်ကကနေဒါမှာနေထိုင်နေမဟုတ်လား You live in Canada, don't you? You live in Canada, don't you? နင်ကကနေဒါမှာနေထိုင်နေမဟုတ်လား I am gonna be late. ငါနောက်ကျတော့မှာပဲ I am gonna be late. I am gonna be late. ငါနောက်ကျတော့မှာပဲ I missed my meeting. ငါအစည်းအဝေးကိုလွတ်သွားတယ် I missed my meeting. I missed my meeting. ငါအစည်းအဝေးကိုလွတ်သွားတယ် There is too much traffic. ရှင်အသွားလာအရန်များတယ် There is too much traffic. There is too much traffic. ရှင်အသွားလာအရန်များတယ် I need to talk to you. ငါနင့်ကိုစကားပြောဖို့လိုတယ် I need to talk to you. I need to talk to you. ငါနင့်ကိုစကားပြောဖို့လိုတယ် Is this for me? ဒါကငါအတွက်လား Is this for me? Is this for me? ဒါကငါအတွက်လား This is for you. ဒါနင့်အတွက်ပါ This is for you. This is for you. ဒါနင့်အတွက်ပါ That is very kind of you. အဲ့ဒါကနင့်ရဲ့သဘောကောင်းမှုပါပဲ That is very kind of you. That is very kind of you. အဲ့ဒါကနင့်ရဲ့သဘောကောင်းမှုပါပဲ You are very considerate. နင်ကအရန်စာနာတတ်တာပဲ You are very considerate. You are very considerate. နင်ကအရန်စာနာတတ်တာပဲ Have you ever tried sushi? ဆူရှီစားဘူးလား Have you ever tried sushi? Have you ever tried sushi? ဆူရှီစားဘူးလား Did you get a haircut? စပင်ညှက်ထားသလား Did you get a haircut? Did you get a haircut? စပင်ညှက်ထားသလား My hair is too long. ငါစပင်ကအရန်ရှိနေရဲ့ My hair is too long.
My hair is too long. ငါစပင်ကအရန်ရှိနေရဲ့ဟုတ်ကဲ့ပါပရိသတ်တို့ဒီနေ့နားဆင်ကြရတာကတော့နေ့စဉ်ဘဝမှာအရန်အသုံးများတဲ့အင်္ဂလိပ်စကားပြောတွေအကြောင်းကိုပရိသတ်တို့အားလုံးလေ့လာခဲ့ရတာပဲဖြစ်ပါတယ်နောက်လာမယ့်သင်ခန်းစာမှာလည်းအကြောင်းအရာမျိုးစုံကိုထပ်တင်ပေးမှာဖြစ်လို့ကျမတို့ရဲ့ channel လေးကိုကြိုက်နေတတ်တယ်ဆိုရင် subscribe လေးနှိပ်ထားပေးပါအောင်နော်ကြည့်ဒါဆိုရင်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်